Sky Mobile မှာ mobile phone နဲ့ပတ်သက်တဲ့ပစ္စည်းအဆုံကိုတင်တင်တော့ဈေးနှုန်းပစ္စည်းရေတွေးကောင်းမွန်စွာတို့ဖြင့်လက်လီလက်ကဝယ်ယူရရှိနိုင်ပါတယ်။မန်လီမြို့မှာဝယ်ယူခြင်းနဲ့ဆိုရင်တော့အမှတ်925 81လမ်း36လမ်းနဲ့83လမ်းကြားမဟာအောင်မြေမြို့နယ်ဖုန်း3266986 3266819 3993953425တို့နဲ့အမှတ်နဲ့ဆိုင်ကွဲရတော့အမှတ်စက်ခွန်မြင်းဆောင်စီ22လမ်း81လမ်းနဲ့82လမ်းကြားအောင်မြေတာသံမြို့နယ်ဖုန်း3111 233640 3923118 1168တို့ကိုဆက်တွဲပြီးတော့ဝယ်ယူနိုင်ပါတယ်။ဒါမှန်လေးမြို့မှာရှိတဲ့ဆိုင်တွေပါရန်ကုန်မြို့ကဆိုင်တွေကိုလည်းမိတ်ဆွေတို့ဝယ်ယူခြင်းနဲ့ဆိုရင်အမှတ်3ဗရောက်လမ်းယူစနာပလာဇာအနောက်ဘက်မင်္ဂလာတောင်ညွန့်မြို့နယ်ဖုန်း3992333839430333အမှတ်66မြင်းဆောင်68တိုက်ပြီးအခန်းနံပါတ်D အင်းစိန်လမ်းမကြီးဆိုင်ရိတ်ငိမ်6လမ်းကမာရွတ်မြို့နယ်ဖုန်း3112600 3112344အမှတ်168 168 35လမ်းအလယ်ဘလောက်ကျောက်ထရားမြို့နယ်ရန်ကုန်မြို့ဖုန်း3113889212 3125453တို့မှာဆက်တွဲပါယူနိုင်ပါတယ်ဒါကတော့ရန်ကုန်မြို့အတွက်ပါ Okay အခုကျွန်တော် marketing စီတစ်ခုကိုပြောပြမယ်ဒီမှာချက်လုပ်ထားတာတွေမှာချက်မလုပ်ထားတာတွေကိုကျွန်တော်ကတော့လောလောဆယ်အာရုံမဆိုင်ဘူးသူချက်နှိပ်တိုင်းကျွန်တော်ဒီလိုနှိပ်တိုင်းဖြုတ်တိုင်းဆိုတော့ message မပေါ်ပြတော့ဟုတ်ပြီနော်ဒီတင်ခဲ့တာကျွန်တော်နည်းနည်းသိအောင်လို့ပေါ်ပြပြီးတာမဖော်ပြပြည့်သူဒီမှာဘလောက်ချက်နေတိုင်းချက်တဲနေတာကျွန်တော်တို့ဂယူမဆိုင်ဘူး hey talker button ကိုနှိပ်လိုက်တဲ့ခါကျမှနော်အဲ့ကျမှကျွန်တော်ကဘေကောင်းကိုချက်လုပ်ထားလဲကြည့်မှာအခု snail ကိုချက်လုပ်ထားတယ်ဆို snail ရဲ့ဈေးနှုန်းက200 empire ကလည်း200ပဲဖြစ်နေနော်တို့ဈေးနှုန်းတစ်ချက်လုပ်ပြန်ပြောင်းမယ်ခဏကြာရင် empire လည်း200ပဲဖြစ်နေဟုတ်ပြီ snail 200 empire 200 200 200ပေါင်းပြီး400ဆိုပြီးတော့ total price ကို400လို့ဖော်ပြခဲ့မယ်ဒါမှမဟုတ်သူက3ခုဖြစ်တယ် snail ရော empire ရော audio wave for ချက်လုပ်ထားရဆိုရင်200 200 200ဆိုပြီးတော့အားလုံးပေါင်း600ပေါ်ပြပြီမဟုတ်နော်အဲ့ဒါကျွန်တော်တစ်ချက်သွားလုပ်မယ်200တွေပဲကျွန်တော်မထားဘူး stream မှာတစ်ချက်ပြန်ပြောင်းလာမယ် snail က200ခဏဒါဥပမာပေါ့ဗျာနော် anchor က300 empire က400လို့ကျွန်တော်ထားလိုက်မယ် 400 audio wave က450လို့ထားမယ် okay အဲ့တော့ save လိုက်မယ်တစ်ချက်ပြန်လာနိုင်မယ်မိတ်ဆွေတို့သဘောပေါက်အောင်ဒါအဲ့တော့ချက်တာအောင်ဆိုဂယူမဆိုင်ဘူးဆိုတော့ဟဲ့ဒီ on click listener မိတ်ဆွေတို့တက်အောင်တင်ပေးတာဒီကောင်တွေကိုကျွန်တော်ခဏပိတ်ထားတော့မယ်ပိတ်ထားမယ်ဆိုတော့ဒီ account တွေကိုတစ်ချက်ပိတ်ထားလိုက်ရင်ပိတ်ပြီးသားပဲเนาะတို့ချက်နှိမ့်လာမနေရကျွန်တော်နားမထောင်အောင် hobby good အဲ့ဘယ်အချိန်မှမှကျွန်တော်တို့ကအလုပ်လုပ်မှလဲဆိုတော့အဲ့ဒီချက်တဲ့အချိန်မှအလုပ်မလုပ်ဘဲနဲ့ဟဲ့ဒီ toggle button လေး sorry toggle button ကမ off ဘူးဟဲ့ဒီ toggle button လေးကို click နှိပ်တဲ့အချိန်ညမှာဒီဘောက၄ခုဖြစ်တယ်ကျွန်တော်ချက်ပေါက်၄ခုမှာဘယ်သူမှကျွန်တော်တို့ချက်နေလဲလို့ကြည့်ပါဘယ်သူမှအမှန်ကြီးချက်ထားလဲကြည့်ပါချစ်ထားတဲ့အမှန်ချစ်ပေါ်ပေါ်လို့ပြီးသူတို့ဈေးလုံးတွေကျွန်တော်လှမ်းယူမှာအဲဒီလိုပေါ့ဗျာ200 300 400ဒီကောင်ကိုချစ်ထားရဲဆိုရင်ကျွန်တော်ကသူ့ရဲ့ဈေးလုံးဖြစ်တဲ့200ကိုယူမယ်ဒီကောင်ကိုချစ်ထားရဲဆိုရင်ဈေးလုံးဖြစ်တဲ့400ကိုယူမယ်ပြီးတော့ချစ်ထားတဲ့နှစ်ခုဖြစ်တဲ့200နဲ့400ကိုပေါင်းပေးလိုက်မယ်အမှ total price ကိုရလိုက်မယ် okay good အဲတော့ကျွန်တော်မလုပ်မလဲ toggle button ကိုနှိပ်တာနဲ့ချက်လုပ်ထားတာမလုပ်ထားတာစစ်ရမယ်ဟုတ်ပြီနော်အဲ toggle button ချက်တွေပါလေကျွန်တော်စိတ်ဝင်စားတော့ဘူးဒီကောင်ကိုကျွန်တော်ဖျက်လိုက်မယ်မင်းစုမှာမဖျက်နဲ့ comment ခံခဲ့လိုက်ဒီလိုပေါ့ဗျာ comment ခံခဲ့ဆိုဒီလိုခံခဲ့လိုက်ပေါ့နော်မင်းတို့အောက်ကိုဆွဲချလိုက်ပြီးရင် toggle button ကို click နှိပ်တာနဲ့ဒီ check box တွေမှာ check ထားလားမ check ထားလားစစ်ဆေးမယ်ဟုတ်ပြီနော်အဲတော့ကျွန်တော်မလုပ်မလဲဆိုတော့ check box 4ခုလုံးကိုဆစ်ရမှာပေါ့အဲတော့4ခုလုံးကိုဆစ်မယ်ဆိုတော့ method တစ်ခုတည်ဆောင်မယ် CCK checking ADDIE adding CCK and check it box ဆိုချက်လောက်ထားတဲ့ box ကိုကျွန်တော်ထည့်ခြင်းလို့ပြောလိုက်မယ်အဲ့ဒီ method တိဆောက်ရဲ့အဲ့ဒီ method ကို over အော်ဒီမှာလာပြီးတိဆောက်ပေးထားလိုက်မယ်โอเคเนาะဒီ method ကဘာတောင်းပါလဲဆိုတော့ကျွန်တော်ချက်ပေါက်တစ်ခုတောင်းမယ် CCK ချက်ပေါက် CH လို့တောင်းထားမယ်ဟုတ်ပြီเนาะအဲ့တော့ချက်ပေါက် C ကိုတကယ်လို့အဲ့ဒီတော့ဘာဖြစ်သွားလဲဆိုတော့ adding check box ဆိုတဲ့ method ကိုခေါ်ခြင်းသူ့အတွက်ချက်ပေါက်တစ်ခုလမ်းပို့ပေးရမယ်အဲ့တော့ကျွန်တော်က number 1ဆစ်ချင်တဲ့ချက်ပေါက်ဖြစ်တဲ့ CH SNER snail ကိုလမ်းပို့မယ် SNERE snail ကိုလမ်းပို့ဟုတ်ပြီเนาะ CH snail ကိုလမ်းပို့ရင်ဒီကောင်ကချက်ပေါက် CH snail ကိုရပြီအဲ့တော့ CH snail ကိုဘာဒီမှာသူကဆစ်လိမ့်မယ်ဟုတ်ပြီနော်နံပါတ်1 snail ကိုလမ်းပို့တယ် a snail ချက်ထားလားမချက်ထားလားကျွန်တော်လမ်းစစ်တော့မယ်နော် ch. if အကြေးရင်းများ ch. ဒါ snail ဘောက်ကိုဆင်တာလေနော် is chck ဒီ check it သူ့ကိုချက်ထားခဲ့တယ်ဆိုရင်ကျွန်တော်တို့မှာအလုပ်တစ်ခုလုပ်မယ်ဘာလုပ်မှာလဲဆိုတော့ string data တစ်ခုတည်ဆောက်မယ် string data တစ်ခုတည်ဆောက်လိုက်ရတယ်ကျွန်တော်ဟို variable တစ်ခုတည်ဆောက်လိုက်မယ် integer data type private int
TOTM total price လို့မထားဘူးကျွန်တော်တို့က PIC price လို့ပဲထားလိုက်မယ်ဝင်ရောက်ဈေးကိုထပ်ထားမယ်ဟုတ်ပြီနော်အဲ့တော့အဲ့ဒီ variable မှာဒီ snare ကိုချက်ထားရင် snare ရဲ့ဈေးနှုန်းကိုကျွန်တော်ပေါင်းထည့်မယ်ဟုတ်ပြီနော် snare ရဲ့ဈေးနှုန်းကိုပေါင်းထည့်မယ်ဆိုတော့ဒါချက်ထားခဲ့တယ်ဆိုရင်နော်အဲ့ဒါဆိုရင်ကျွန်တော် snare ဈေးနှုန်းကိုတစ်ချက်သွားကြည့်မယ် snare က200ဖြစ်နေတယ် okay ကျွန်တော်အဲ့တော့အဲ့200ကိုတော့ dynamically လိုက်ယူမယ်ဟုတ်ပြီအဲ့တော့ snare အဲ့ဈေးနှုန်းကဘာမှပေါ်နေမှာလဲအဲ့ snare ဆိုတဲ့ tax ချက်ပေါက်မှာပေါ်နေမှာအဲ့တော့ CH ch.gettxtax .tostring စာရလိုက်ယူလိုက်ပြီစာရလိုက်ယူလို့ဆိုဘာရလာမလဲကျွန်တော်တို့က snare 200ဆိုတော့ရလာမှာပေါ့နော် snare 200ဆိုတော့ရလာကျွန်တော်လိုချင်တာက200ပဲလိုချင်တာ snare ကိုမလိုချင်ဘူး okay အဲ့တော့200ပဲလိုချင်လဲဆိုတော့သူ့မှာကျွန်တော်တို့က .hmr နဲ့ split ဆိုပြီးတော့ space bar နဲ့ခွဲထုတ်လိုက်မယ်ဟုတ်ပြီနော်မိတ်ဆွေတို့တခြားကြည့်လိုက်ရင်snare 200ဆိုတဲ့စာရအောင်ကျွန်တော်တို့မှာတစ်ချက်ပြရမယ်မိတ်ဆွေကို no okay ပြီးတော့ okay ဒီမှာကျွန်တော်တစ်ချက်ပြရမယ်မိတ်ဆွေတို့ s and e i snare 200လို့ဖြစ်နေတယ်ဟုတ်ပြီနော်ကျွန်တော်ကခွဲထုတ်ဖြစ်မယ်ဒီ snare ရဲ့200ရေကိုခွဲထုတ်လိုက်ရင်ဒီမှာ space bar လေးနဲ့ခွဲထုတ်ရမယ်နော်ဟုတ်ပြီနော်ဒီ space bar လေးနဲ့ခွဲထုတ်ရမယ်အဲ့ဒီ space bar လေးခွဲထုတ်ခြင်းနဲ့တော့ကျွန်တော်ကဘာလုပ်လိုက်တာလဲ space bar နဲ့ခွဲထုတ်မယ်လို့ခွဲထုတ်အပိုင်းနှစ်ပိုင်းရလာမယ် number 1က snare number 2က200ဆိုပြီးရလာမယ်ကျွန်တော်နံပါတ်1ကိုယူမယ်ဒီတော့ကျွန်တော်ကခွဲထုတ်ပြီး split လုပ်လိုက်ရင်ရလာမယ့် tempo က string array value ဖြစ်တယ်အဲတော့ string ary ဆိုပြီး array ထဲမှာထည့်လိုက်စီထည့်ရလာတဲ့ tempo ဘယ်အချိန်မှာလဲဒီလုံးလုံးမှာကအကယ်၍ snare ချက်ပေါက်ကိုချက်ထားမှာနော်မချက်ထားရင်အလုံးမလုံးဘူး okay အဲတော့ do split လုပ်ပြီးခွဲယူလိုက်ပြီဒါဆိုရင်ကျွန်တော်ဘာရလာပြီလဲစလုံးနှလုံးရလာပြီ snare နဲ့200နဲ့နော်အဲတော့ကျွန်တော်က200ကိုပဲယူချင်တာဆိုတော့အော်ကျွန်တော်တို့200ကိုလိုက်ယူမယ် ary ရဲ့ index တန်းမှာ1ကိုယူလိုက်မှာပေါ့ကျွန်တော်ကဟုတ်ပြီ1ကိုယူလိုက်ရင်တော့ရတယ်ဒါပေမဲ့1 string value ဖြစ်နေကျွန်တော်တို့ကပေါင်းထည့်ချင်တာလीเนาะပေါင်းထည့်ချင်တော့ကဏ္ဍတန်ဖို့ဖြစ်အောင်ပြောင်းပေးရမယ်အခု200ဆိုရင်မဲ့ဆိုတော့စလုံးတန်ကဏ္ဍတန်ဖို့မဖြစ်ဘူးစာရတန်ဖို့ဖြစ်နေမိတ်ဆွေတို့တခြားချင်းဒီမှာ string ထဲမှာလာထည့်ထားတယ်ကျွန်တော်ကเนาะအဲ့တော့အခုကဏ္ဍတန်ဖို့ဖြစ်အောင်ပြောင်းပေးမယ်ဆိုရင်ကျွန်တော်က integer integer reference data line နဲ့ integer တော့ par in ဆိုပြီးပြောင်းပေးလိုက်ရမယ်ဘာကိုပြောင်းမှာလဲကျွန်တော်တို့ကအဲ့ဒီအဲ့ integer of part in smart data ပြ။အော်အဲ့ရအောင်မှာကျွန်တော်ကဘာကိုပြောင်းမှာလဲဆိုတော့ ary ရလာတဲ့ index number 1ကိုပြောင်းမှာ။အဲ့တော့ဒီမှာတခြားကြည့်မယ်ဆိုရင် index number 0 was နဲ့1က200ဖြစ်တယ်။နော်။ Okay အဲ့ရအောင်မှာကျွန်တော်ဘယ်တဲ့ကိုတွက်ထည့်ပြီးမှာလဲဆိုတော့ price တဲ့ကိုပေါင်းထည့်ပြီးမှာ။အဲ့တော့ price plus pric price plus x equal to ဆိုပြီးပေါင်းထည့်ပြီးလိုက်။ရပြီဒါဆို price တန်ဖို့ပေါ့နော်။ဒါဆိုတခုပဲစစ်ရတယ်ရတယ်နော်။အဲ့တော့ channel count ကိုစစ်ချင်လဲကျွန်တော်ကဘာလုပ်ရုံနဲ့မဲလဲ ADDIG adding CGCK chat CSK ID check box ဆိုကျန်တဲ့ကောင်တွေကိုလန့်ထည့်ပေးရုံနဲ့ပဲကျန်တဲ့ကောင်ဆိုကျွန်တော် empire ကိုထည့်ပေးကြည့်မယ် empire empire ထည့်ပေးလိုက်မယ်ဒါဆိုရင်လည်းဘာလုပ်မလဲ empire tax ကိုယူမယ် empire ကိုချက်ထားလားမချက်ထားလားစစ်ဆေးမယ်ချက်ထားခဲ့တယ်ဆိုရင် empire tax ထဲကစလုံးကိုနှစ်ပိုင်းခွဲထုတ်မယ်သူကပုံမှန်အဖြစ်ဘယ်လိုရှိနေမှာလဲမိတ်ဆွေတို့မှာတစ်ချက်ကြည့်လိုက် empire 400လို့ဖြစ်နေမှာ empire 400ဆိုဒီလိုကြီးဖြစ်နေမှာပေါ့ empire empire 400ပေါ့ဒီလိုဖြစ်နေမှာကျွန်တော်စလုံးနည်းနည်းကြည့်လိုက်မယ်အဲဒီမှာကျွန်တော်ကဟဲ့ space bar လေးကိုသုံးပြီးတော့ဒီကြားထဲမှာချားနေတဲ့ချားလာချက် space လေးကိုသုံးပြီးတော့ခွဲထုတ်ပြင်မယ်ခွဲထုတ်လိုက်တာနဲ့တို့ကနှစ်ပိုင်းဖြစ်သွားမယ် emperor ကတက်တက် 400 ကတက်တက်ဒီထဲကကျွန်တော် 400 ကိုယူလိုက်မယ်ပေါ့နော် okay ကြွအဲ့တော့ 400 ကိုယူလိုက်ရင်ဒီကောင်ရမှာပေါ့ကျွန်တော်တို့အခုဟို array 400ကဘာဖြစ်မလဲ index number 1ဖြစ်မယ် emperor 0ဖြစ်မယ်အဲ့တော့ 1 ကိုယူလို့400ရအောင်ပေါ့အဲ့တော့ကျွန်တော်လက်တွေ့စမ်းကြည့်အောင်ပြီးတော့ total price ကိုကျွန်တော်ကအဖြေထုတ်ပြီးတော့မယ်အဲ့ total price ကိုလာပြီးအဖြေထုတ်ပေးလိုက်tax view ကတော့တွက်ထည့်မှာလေနော် tax view ကဘာလဲ tv total price တဲ့အဲ့တော့ tv total price .scdz.efc tax ဘယ်အောင်ထည့်မှာလဲဆိုတော့ကျွန်တော်က string value of ဒီကောင် price ကိုကျွန်တော်ထုတ်ရမှာလေနော်အားလုံးပေါင်းလို့ရရလက price ကိုအဲ့တော့ to price ကိုမှကျွန်တော် string value ဖြစ်အောင်ပြောင်းပေးရမယ် pic price string value .price ဆိုပြီးထည့်ပေးလိုက်ဟုတ်ပြီနော်ဒါ price ကို string value string .value of ဆိုပြီးတော့ string value ဖြစ်အောင်ပြောင်းထည့်ပေးရအဲ့ကောင်ကကျွန်တော်တို့က master test ချက်ပြီးွားပြီဆိုရင်လက်တွေ့တစ်ချက်စမ်းကြည့်မယ်ကျွန်တော်နှစ်ခုပဲစမ်းနေတယ်အကြောင်းရှိလို့ခဏကြာရင်ကျွန်တော်ပြောပြပေးမယ်ဘာအကြောင်းလဲဆိုတော့အဲ့တော့ကျွန်တော်ကဘာလုပ်လိုက်တာလဲတစ်ချက်ပြန်ကြည့်ရင် toggle button လေးကိုခလစ်နှိပ်လိုက်တဲ့အချိန်တည်းမှာကျွန်တော်တို့ကအဲ့ toggle button ကိုနှိပ်ပြီးဆိုရင်အရင်ဒီချက်ပေါင်းနှစ်ခုကိုစစ်ဆေးရအခုကျွန်တော်တို့ကကျွန်တော်တို့ကsnare နဲ့ environment ကိုပဲစစ်ဆေးနေတယ်စစ်ဆေးလိုက်တာနဲ့တို့ကဒီ method က return ပြန်ပေးလိမ့်မယ်ဘာလို့ return ပြန်ပေးမလဲဆိုတော့price tempo တွေကျွန်တော်ရလာတယ်မြန် return တော့မပေးဘူး
price တန်ဖို့လိုနေပေါင်းထည့်ပေးလိမ့်မယ်။အဲ့တော့သူကပထမတစ်ချိန်စစ်စီရောဟဲ့ snare ဆိုတဲ့ချက်ပါကိုလမ်းပို့ပေးတယ်။ snare ကိုလိုင်းယူတယ်သူကယူပြီးတော့ snare မှာ check လုပ်ထားလားမလုပ်ထားလားစစ်စီရေလုပ်ထားရင်အဲ့ check လုပ်ထားတဲ့တန်ဖိုးကိုယူယူပြီး snare တန်ဖိုးတွေရာမှာစာထားကိုလိုင်းယူတယ်။ယူပြီးဒုတိယစာထားကိုလိုင်းယူပြီးရင် price တန်ကိုပေါင်းထည့်ပေးတယ်။အဲ့တော့လက်တွေ့လုပ်ကြည့်အောင်ကျွန်တော်snare ကိုတစ်ချက်နှိပ်မယ်ဘာမှခီးမဆိုင်ဘူးဘာမှမဖြစ်ဘူးပြီးတော့ empire ကိုတစ်ချက်နှိပ်မယ်ဘာခီးမဆိုင်ဘာမှမဖြစ်ဘူးဒါပေမဲ့ top capital နှိပ်တဲ့ခါကျမှကျွန်တော်တို့ message ပေါ်ပြရမယ်အခုလောလောဆယ်ဒီမှာ message မဟုတ်ဘဲနဲ့အောက်မှာ6ဟာလို့ပေါ်ပြရမယ်ဆိုတွေ့ရလိမ့်မယ်အောက်ဆုံးမှာကျွန်တော် message မပေါ်ပြတာကိုစာထားပြောင်းထားရလိမ့်နော်အောက်က text view မှာကြည့်လိုက်6ဟာလို့တွေ့ရလိမ့်မယ်ဆိုကြောတကယ်လို့ကျွန်တော် empire တစ်ခုဖြုတ်ထားပြီးတော့ snare ကိုပဲနှိပ်ထားရဆိုရင်တစ်ချက်နှိပ်လိုက်1000ဖြစ်နေတယ်ဒါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီကောင် app ထိအမြဲတမ်း live လုပ်နေလို့အရင်ဆုံးကျွန်တော်ကPRIC price ကို0 PRIC price is equal to 0လို့မှတ်လာပြီးတော့define ပြန်လုပ်ထားအောင်ပါနောက်ဘုံနှစ်ချင်ရောသွားလို့နေနော်ထက်ပေါင်းနေလေ array ပုံနဲ့နော်ရှိရမွေးတဲ့မို့ထက်ပေါင်းဖြစ်နေအဲ့တော့ကျွန်တော်လောလောဆယ်ပြန်လာကြည့်ကြည့်မယ်အဲ့တော့check လုပ်ထားလားမလုပ်ထားလားသူ queue မဆိုင်ဘူးဘယ်အချိန်ကျမှ queue ဆိုင်လဲဆိုရင် hey token button ကို click နေမှာအဲ့တော့ကျွန်တော် snare ကို click နေပြီးတစ်ချက်နှိပ်လိုက်ရင်အောက်မှာ200လို့ပြရနေတယ်အခုကျွန်တော် empower over တစ်ချက်နေပြီး click နှိပ်လိုက်ရင်600လို့ပြလိုက်မယ် empower ကိုပြန်ထုတ်ပြီး click နှိပ်လိုက်ရင်200လို့ပြန်ပြမယ် snare ပဲကြံခဲ့တော့နော်အဲ့တော့ကျွန်တော်အောက်ဆုံး text လေးကိုနည်းနည်းလေးတွားကြည့်မယ်ကျွန်တော်တို့ဒီကောင်ကိုကျွန်တော်က text size ကိုနည်းနည်းကြီးထားမယ် text accessory size ကို25 dsp လို့ထားလိုက်မယ်ပြီးရင် text ရဲ့ style ကိုကျွန်တော်က priority bold လို့ထားထားမယ်နောက်ဆုံးဒါဒီလိုအားကြီးလို့โอเคမိစုတဘောပေါက်ဝင်ထင်းနေနည်းနည်း empire အောင်ဒါပေမဲ့ကျွန်တော်ကဘာလို့၄ခုလုံးမစစ်တာလဲဆိုတော့ဒီမှာကျွန်တော်ခွဲထုတ်လိုက်တော့ array tempo က2ခုပဲရှိတယ်เนาะဘာကြောင့်လဲမိစုတို့ကြည့်လိုက်ဒီ empower ကလည်းဒီ empire ဆိုတဲ့စလုံးနဲ့400နဲ့2ခုပဲရှိတယ်အဲ့လိုပဲကျွန်တော်က snare snare ကလည်း snare နဲ့200နဲ့2ခုပဲရှိတယ်ခွဲထုတ်ကလွယ်တယ် channel ကောင်တွေကဘာလဲလဲကျွန်တော် IOCROSSCRO က300ဖြစ်မယ်ပြန်ကြော AUDIO Audio WAV Wave က450ပေါ့ Okay ဒီလိုဖြစ်နေတခြားပြန်သားချင်းဒီနှစ်ခုကတော့ဟုတ်ပြီအပေါ်နှစ်ခုကတော့ space bar တစ်ချက်ချာပြီးခွဲထုတ်တာ ਨੇ နံပါတ်1ကိုယူရင်ကဏ္ဍတန်ဖိုး200ရမယ် empire ကိုလည်းကျွန်တော် space bar တစ်ချက်ထားပြီးတော့ array ပုံစံခွဲထုတ်လိုက်တာ ਨੇ array index number 1ကိုယူရင်400ရမယ်ဒီမှာကျတော့ခွဲထုတ်လိုက်ရင်3လုံးဖြစ်လာမှာ3လုံးဖြစ်ရင် array index number 0က ion 1က cross ဖြစ်နေမှာအဲ2ရမှာ3ရဖြစ်မှာအဲ့တော့ယူရမယ့်နေရာမတူဘူးဖြစ်နေမယ်အဲ့လိုမဖြစ်အောင်လို့ကျွန်တော်ကဘာလုပ်မလဲဆိုတော့ midi array ကိုခွဲထုတ်တော့ခွဲထုတ်တဲ့ array ရဲ့နောက်ဆုံးကောင်အောင်ပဲယူမယ်လို့ကျွန်တော်တို့ကြေညာမယ်အဲ့တော့နောက်ဆုံးကောင်ဆိုမိစေစဉ်းစားကြည့်လိုက် array ရဲ့ length ကိုဖမ်းလိုက်မယ်ကျွန်တော်တို့အဲ့ snare နဲ့ဒီ200နဲ့ကိုကျွန်တော်ခွဲထုတ်လိုက်ပြီပေါ့နော်ခွဲထုတ်ပြီးသွားရင်အဲ့ array length ကိုဖမ်းရင် array length က2ဖြစ်နေမယ်နောက်ဆုံးကောင်ဆိုတော့2ပေါ့ဗျာနော်အဲ့လိုပဲဒီလိုပဲကျွန်တော် empire ကိုခွဲထုတ်လိုက်ရင်လည်း array length က2ဖြစ်နေမယ်ဒါ index 0 index 1 array length က2ဖြစ်နေနေမယ် 0 ကကျတော့ empire နံပါတ် 1 empire 2ကအာ400ပေါ့ဒါပေမဲ့ index နဲ့ပြောနေလို့ကျွန်တော် 1 2နဲ့ပြောတာပုံမှန် array ဆိုရင် 0 နဲ့ပြောရမှာနော်အဲ့လိုပဲအော်ကျွန်တော်ဘာလို့ဒီကောင်အသေးလေးလာလုပ်ပြီးတင်နေလဲမသိဘူးကြီးလို့ရအောင် come on okay အဲ့လိုပဲကျွန်တော်ကဒီ audio wave ကိုခွဲထုတ်တယ်ဆိုရင် audio wave ရဲ့ length က3ဖြစ်လိမ့်မယ်နောက်ဆုံးကောင်ဆိုရင်ကျွန်တော်က minus နောက်ဆုံးကောင်ဆိုရင် 3 ပေါ့ဗျာ3ဆိုရင်ဒီကောင်ရလိမ့်မယ်အဲ့တော့နောက်ဆုံးကောင်ဆိုရင်ကျွန်တော်ယူရမယ်နောက်ဆုံး number 1 number 1ဆိုရင်ပထမတစ်ခုချင်းတော့ဟုတ်တယ် snare မှာ number 1က200ဒီ empire မှာကျတော့0ကတိက empire 1က400 iron cross မှာကျတော့0က iron cross ion 1ကကျတော့ cross ဖြစ်နေပေါင်းထည့်လို့မရတဲ့စာရတန်မျိုးဖြစ်နေဒီလိုပြည့်နေတတ်မှာဆိုလို့ကျွန်တော်နောက်ဆုံးကောင်ယူယူမယ်အဲနောက်ဆုံးကောင်ဆိုကျွန်တော်ဘာလုပ်အောင်နေမယ်လဲ array ကဘယ်လိုပဲ split လုပ်လာလုပ်လာအဲ့ array ရဲ့နောက်ဆုံးကောင်ယူမယ်ဆိုတော့ array ရဲ့ ary.length ကိုမှာ -1 ဆိုပြီးတော့ကျွန်တော်ယူချလိုက် okay -1 ဆိုမိတ်ဆွေစဉ်းစားကြည့်ဒီကဟိုဟာ audio wave ကိုကျွန်တော်ခွဲထုတ်လိုက်ရင် array length ကဘယ်လောက်ဖြစ်နေမလဲ3ပေါ့အဲ့တော့မှ sorry 3ပေါ့အဲ့တော့မှ -1 ဆိုတော့ဘာဖြစ်သွားမလဲ2ဖြစ်သွားမယ်ရမယ်အဲ့တော့2အနေနဲ့ကြည့်မယ်ဆိုရင် index number 0 က audio 1က wave 2ကကြတော့450ကျွန်တော်အတည်ရမယ်အဲ့လိုပဲကျွန်တော်ကဟဲ့ဒီက iron crow ကိုခွဲထုတ်လဲအတိုင်းပဲ array length က3အဲ့ array length 3ကိုမှကျွန်တော်ကဘာလို့ပြတာအောင်ဒီမှာ length ရဲ့ -1 လို့ပြောထားတယ်အဲ့ကြောင့်တော့ -1 3ကို -1 လို့တော့2ကျင်မယ်အဲ့2က index number ပဲအဲ့တော့0က iron crow 1က crops 2က300ပေါ့အဲ့လိုပဲကျွန်တော် empire ကိုခွဲထုတ်လဲအတိုင်းပဲသူက length က2 2ကိုမှကျွန်တော်က tick နှုတ်မယ်ဆိုတော့ -1 1ချမ်းမယ်အဲ့1 index number ပဲဆိုတော့ empire 0 1က index number အဲ့လိုပဲ snare လဲ empire 0 1ရလာပဲဒါဆို dynamic ဖြစ်သွားမယ်ပေါ့နော်အဲ့ dynamic ဖြစ်သွားရင်ဆိုကျွန်တော်အားလုံးထည့်လို့ရပြီအဲ့တော့ snare ထည့်တယ်လို့ addin addin cgck add check it box ကို power length ထည့်မလဲဆိုတော့ audio wave ရဲ့ iron crow ch iron crow say iron crow ထည့်မယ်အဲ့လိုပဲ audio wave ကိုလည်းကျွန်တော် crow ထည့်မယ် addin addin ch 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 k e d check it box ဆိုပြီးတော့
ဘာလို့တွားထည့်မှာလဲဆိုတော့ CH audio wave ဖို့ထည့်မှာပြီးတော့အဲ၄မျိုးလုံးကျွန်တော်ထည့်လိုက်ပြီအခုကျွန်တော်တို့သွားပြီးအပေါင်းလုံးလုပ်ကြည့်မယ် adding chat box လုံးပေါင်းမှားနေနေတယ်အာโอเคပြီးအဲ့တော့ရပြီဆိုရင်ကျွန်တော် PN run တစ်ချက်လုပ်ကြည့်မယ်။ဘာမှပြောင်းစရာမလိုဘူး။ Dynamically အားလုံး OK ွားလိုက်မယ်ဒီအချိန်ရောက်ရင်ခဏဆောင်ပြီးကျွန်တော်အဲ့တော့ snare ကိုထည့်လိုက်မယ်။ snare ကိုထည့်ပြီး on off နှိပ်လိုက်တိုင်းမှာ200ရလာအောက်မှာတွေ့ရလိမ့်မယ်ကျွန်တော် Icro ကထည့်ပြီးကျွန်တော် on off နှိပ်လိုက်ရင် Icro က300 snare က200 500ဖြစ်သွားပြီ။ audio wave နှိပ်လိုက်ရင်Icro က200 snare က200 Icro က300 500 audio wave က450 950ဖြစ်သွားပြီ။ Impala ထည့်ပြီးနေလိုက်ရင်950 400ပေါင်းတော့1350ရလာပြီ။နောက်မှကျွန်တော် audio wave ကိုပြန်ဖြတ်လိုက်အလိုလျောက်900ဖြစ်မယ် snare က200 Icro က300 500 Impala က400 900နောက်ကလည်း Icro ကိုကျွန်တော်ဖြတ်ထုတ်လိုက်ပြီးတော့200ဖြစ်တဲ့ snare နဲ့400ဖြစ်တဲ့ Impala ပဲဆိုရင်600ရလိမ့်မယ်။ Okay dynamically OE ရှိဖြစ်သွားပြီ။အဲ့တော့ကျွန်တော်မိတ်ဆွေတို့ကဒီမှာ integer data type ကိုပြောင်းတာတော့တစ်ချက်လေ့လာရမယ် string value ဖြစ်ခွဲထုတ်တာတော့တစ်ချက်လေ့လာရမယ်နောက်တင်ခန်းမှာကျွန်တော်က header ရဲ့ text view တွေကိုဒီမှာလာမကြည့်ကြတော့ဘဲနဲ့ header file ထဲမှာကျွန်တော် excel folder ထဲမှာထည့်ပြီးကြည့်ညာပြီးတိစောက်တဲ့နေရာကိုကျွန်တော်ပေါ်ပြပေးမယ်အဲ့ဒါကတော့ကျွန်တော် file reading နဲ့ပတ်သက်တာပေါ့နော် file reading နဲ့ file ကိုလှမ်းဖတ်မယ်ဖတ်လိုက်တဲ့ file တွေကဒီလို file ပေါ့ဗျာအဲ့ဖတ်လိုက်တဲ့ file တွေကတန်ဖိုးတွေကိုယူပြီးတော့ဒီ text view တွေရဲ့စာသားအဖြစ်တွက်ထားပေးမယ်ပြီးကြမှာကျွန်တော်ကကနန်းတန်ဖိုးတွေနောက်ကနေပြီးတော့သူ့လိုလိုရှိနေမယ်ဒီလိုမပေါ်ပြတော့ဘူးနာမည်ပဲရှိမယ်ဟဲ့နောက်ကကနန်းတန်ဖိုးတွေကို text file တွေကလန်းလန်းယူပြီးတော့ပြည့်တဲ့ချက်လောက်တာနဲ့ပေါင်းလုံးမြောက်စားလုပ်ပေးမယ် okay ဒီတင်ကန်းတာတော့ဒီလောက်ပဲပေါင်းပြီးတော့ဒီမှာနှုတ်ကြည့်လိုက်အားလုံး okay ရဲ app and run လေးဖြစ်ပြီကျေးဇူးများတင်ပါတယ် wifi color ပါ kodominia.com